anh em mình đi lên ít bông bông အရင်ကဘာလေးဒီပုံပုံနဲ့တမျိုးနဲ့နေပြီးတော့အခုမှလူချင်းတွေ့ပြီးအရန်ကိုချစ်စရာကောင်းပေါ်အရန်ပေါ်ရည်ညီမနှစ်ယောက်စလုံးညီမနှစ်ယောက်စလုံးစားနှစ်ယောက်စလုံးလူပြိုလန်းဆန်း ကဲအခုနည်းနည်းမရှိမနဲ့မအီပုံရောက်နေပါတယ်ရှင်ဟုတ်ပါတယ်အရန်သဘောကောင်းအရန်အဝိတ္တအရန်စစ်ပြေညနေကကြောက်တော့ကျွန်တော်လာတဲ့ချိန်မှာမအီပုံပြလို့တာတိုက်တာပြောတိုက်တာစားတဲ့လှုပ်ချင်တာပြောဆိုတာကြီးပဲသဘောကောင်းမနော်က ဟိုကကိုယ့်ရဲ့စီနီယာပေါ့နော်စီနီယာကိုယ်ဝန်ထမ်းလုပ်လို့ကသူအားပေးခဲ့တာအရန်သဘောကျခဲ့တာပြင်မှာသူ့လိုမျိုးစုံတွေ့တဲ့အချိန်မှာအရန်ပျော်တယ်ကိုယ်လည်းဘယ်လိုလုပ်လို့သူနေသုံးမတဲ့စကားလေးပြောတယ်တကယ်ကျင်နေမိပါတယ်တကယ်ဟုတ်ပါတယ်ရှင်အငိမ့်မင်းသမီးလေးဤပုံပုံ အရန်တော့ကောင်းပါလေ ။ဘုံမျိုးကနေမမရလာပြီးရတော့လည်းဘုံလေးကကျေးဇူးအများကြီးတင်ပါတယ်။ ချစ်တယ်မမချစ်တယ် လိုက်ပို့ပြတာ အပြစ်မလေးသူ့ကိုလေ ကျေးဇူးတင်ပါတယ် ဟိုတက်တော့မှကြည့်ရတာကွာလူကောင်ကြီးကြီးပုပ်ပွားလေးလို့ခင်ဗျာအပြစ်မတက်တက်လေးနဲ့တက်တက်လေးချစ်စရာ ။လေးပါ။ဘုံကနေရောပြောကြပါဦး ဒီမှာရင်ချစ်ဖို့ကောင်းတယ်မမအမေရောပေါ့နော်ဖုန်းထဲမှာလည်းလုံးဝမတူဘူး ။ပြောပါဦး ဟုတ်ကအပြစ်အရင်ဘောကောင်း တော်ပါသေးရဲ့ဘောကောင်းတဲ့အကြောင်းလေး တ ပြော မျိုးထဲမှာဒီညီမလေးဒီပုံပုံနဲ့တမျိုးထဲနေပြီးတော့အခုမှလူချင်း လူချင်းတွေ့ လူ ဘူး ချင်း လား တွေ့ပြီးအရန်ကိုချစ်စရာကောင်းပေါ်အရန်ပေါ်ရည်ညီမနှစ်ယောက်စလုံးညီမနှစ်ယောက်စလုံးစားနှစ်ယောက်စလုံးလူပြိုလန်းဆန်း ဟိုသူတို့ကပြောမှညီမလိုပဲနေကြတာခါကျတော့ညီမလိုပဲနေတာပါမလိုပဲနေတာ ဟုတ်တယ် ။ကဲလိုက်ပို့ပြရကိုလည်းကျေးဇူးအများကြီးတင်တယ်သူလည်းစိတ်ကြီးလက်ရှိဆောင်ပေးရတာတကယ်ဒါစားတယ်ညနာမပြတ်ပြတ်တုံးစီနဲ့ကျေးဇူးတင်ပါတယ်လို့ ဒီပါမသား ကဲလိုက်ပို့ပြရဂျာဟီကျေးဇူးတင်တယ်နော်